ဒမတ်စကပ်မြို့တော်နေမှာရှိတဲ့အစုလိုက်ပြုံလိုက်မြုံနှံထားတဲ့ဂူတင်းကျိုင်းနေရာတစ်ခုကနေအမျိုးသမီးတူပါဝင်တဲ့ရုပ်လောင်း80လောက်ကိုတနင်္ဂနွေနေ့ကစီးရီးယားအာဏာပိုင်တွေကတူဖို့တွေ့ရှိခဲ့တယ်လို့နိုင်ငံပိုင်မီဒီယာတွေကဖော်ပြခဲ့ပါတယ်။ဒီဂူတင်းကျိုင်းကတော့ဒမတ်စကပ်ရဲ့စင်ဂျင်ဘုံအရက်ဒေသတစ်ခုဖြစ်တဲ့အရှိဂူတာရဲ့အချက်ချာမြို့ဒေါ်မန်မြို့ရဲ့အရှိတောင်ဘက်ကလယ်မြေဧရိယာတစ်ခုမှာတွေ့ရှိခဲ့တာပဲဖြစ်ပါတယ်။စီးရီးယားအစိုးရတပ်ဖွဲ့တွေဟာအရှိဂူတာကိုလက်နက်ကင်တပုံးတွေစီကနေ2018ခုနှစ်ဧပြီလတုန်းကပြန်လည်သိမ်းယူခဲ့တာဖြစ်ပါတယ်။تم اكتشاف مقبره جماعيه كان ဘူးစုလိုက်ပြုံလိုက်မြုပ်ထားတဲ့နေရာတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါတယ်အချမ်းဘက်အဖွဲ့တွေကဒေါ်မန်မြို့မှာရှိတဲ့စစ်ဆေးရေးဂိတ်တွေကနေသူတို့ကိုဒီအိုခေါ်သွားပြီးဒီနေရာမှာတပ်ပြက်ခဲ့တာဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့အလောင်းတွေကိုတိတိချင်းကျိုးတွေနဲ့လက်ထိတ်ခတ်ထားတာပါ2012စောပိုင်းကနေ2014အတွင်းမြုပ်နှံထားတဲ့မြို့အလောင်း80ခန့်ကိုတွေ့ရှိခဲ့တာပါအစိုးရတပ်ဖွဲ့တွေပြန်လည်မသိမ်းပိုက်ခင်မှာဒေါ်မန်မြို့နယ်အရှိဂူတာရက်ကူအင်အားကြီးလက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ Islamic Tamro ကသိမ်းပိုက်ထားတာပါ။ Islamic Tamro လက်နက်ကိုင်အဖွဲ့ဟာသူတို့ကိုဝေဖန်ပစ်တင်သူတွေကိုအခြားအတိုက်ခံလက်နက်ကိုင်အဖွဲ့တွေထက်ရေရဲဆက်ဆက်နှိမ်နင်းလေးရှိပါတယ်။